beauty queen တွေဒီအရင်တော့ကဗောကျွန်တော်မြန်မာနိုင်ငံထင်ကြတာဗောเนาะကျွန်တော်တို့ဒီ international ကိုအရင်မပေါက်ရောက်သေးတဲ့အချိန်မှာထင်ကြတာက beauty queen တယောက်ဒီတတ်တူးမရှိရဘူးနောက်တစ်ခုကကြတော့ဘယ်လိုပြောမလဲတတ်တူးမရှိရဘူးဆက်ဆက်ပြောသလိုဗောဟိုအများကြီးဗောเนาะထင်ကြတာဗောเนาะအမှန်တိုင်းပြောရလို့ရှိရင်တော့ဟို beauty queen တယောက်တတ်တူးရှိရသည်ဟိုတတူးရှိရာမရှိရာ ਨੇ မဆိုင်ဘူးသူ့ရဲ့ beauty queen တယောက်ရဲ့ဟိုပြိတက်ပေါ်မှာပေါ့နော် leadership လုပ်နိုင်တဲ့ skill တွေပြောခါကြပြည်သူ့ပေါ်မှာဩဇာလွမ်းမိုးမှုတွေအဲ့လိုမျိုး skill တွေပဲကျွန်တော်ကတော့လိုရလို့ထင်တယ်ပေါ့နော်ခုနောက်ပိုင်းဆိုလို့ရှိရင်လည်းအရက်ပူတာဝတာဆိုတာမျိုးတွေမရှိတော့ဘူးအာ beauty queen တယောက်ဖြစ်ချင်လို့ရှိရင် beauty queen တယောက်ရဲ့စိတ်ထားပေါင်းနဲ့ဆက်ဆံရေးကောင်းရမယ်သူ့ရဲ့စိတ်ထားဒီတကယ်ကိုဖြူစင်ပြီးတော့တန့်ရှင်းပြီးတော့တကယ်ကိုရိုးသားဖြောင်းမတ်ရမယ်အခုလက်ရှိခံစားချက်ကတော့ဟိုနင်းနီးဆုရပြီးတော့အချိန်မှာပျော်ရွှင်ရတယ်ပေါ့နော်ပျော်ရွှင်ရပြီးတဲ့နောက်မှာနောက်ထပ်ကလေးတွေအတွက်ကထမ်းရှင်ရောဝင်းဒိုးဝင်ပိုးရောပို့ပြီးတော့များလာတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ Miss Grand မြန်မာကတော့နှစ်စဉ်နှစ်တိုင်းတစ်နှစ်ချိုပြီးရွေးလေးရှိရဖြစ်တဲ့အတွက်ကျွန်တော်တို့ရွေးမဲ့ပွဲရမကြခင်မှာနီးလာပြီအဲ့အတွက်လည်းပို့ပြီးတော့ခါကြတော့ပေါ့နော်ဟို exact ဖြစ်တယ်ဆိုအရန်လဲစိတ်လှူရှားနေတယ်ပြီးတော့ဒီ Miss Grand မြန်မာ2024ပွဲကြီးလည်းအရန်ကောင်းမွန်ပြီးတော့ပေါ့နော်တကယ်ကိုနိုင်ငံတကာနဲ့မြည်အောင်လုပ်နိုင်ဖို့အတွက်လည်းအများကြီးစူးစမ်းနေပါတယ်လို့ပြီးတော့ထွက်သွားတဲ့ကလေးတွေကိုပြောချင်တာတခုကကြတော့လေကိုကိုတိုင်းလည်းဒီ Miss ကိုဝါနာပါလို့ဒီ Beauty Queen ကိုဝါနာပါလို့လာရောက်ရှင်ပြိုင်ပြီးသွားတဲ့အချိန်မှာပွဲကိုပေါ့နော်ဟိုပြီးဆုံးတဲ့အထိပြိုင်သေးခြင်းနဲ့ဘာလို့လဲဆိုတော့ခါကြကျွန်တော်တို့မှလည်းကျွန်တော်တို့အဖွဲ့အစည်းရင်းနဲ့အလုပ်လုပ်နေရတာရှိရအတွက်ကြောင့်တို့ထွက်သွားတဲ့အချိန်မှာတချို့ Sponsor Community ကဘာလို့ထွက်သွားတာလဲဘာလို့လဲဆိုဖြစ်ရှင်းရတာတွေကအရန်ကိုစိတ်ညစ်ရတဲ့အတွက်ပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီစာချုပ်ချုပ်ထားပါတယ်ချုပ်ထားပေမဲ့လည်းကလေးတွေရဲ့ဘဝကိုစာချုပ်နဲ့ကင်ပြီးတော့ဟိုပြဿနာတွေလည်းမဖြစ်ချင်ဘူးအေးဆက်စစ်လေးနဲ့မိသားစုလေးတွေပဲဖြစ်ချင်တဲ့အတွက်ပေါ့နော်တယောက်ထွက်တယောက်ထွက်နဲ့ဆိုတော့ခါကြအရန်စိတ်ညစ်ရတဲ့အတွက်ပေါ့နော်နောက်နှစ်တွေကြာလို့ရှိရင်တော့တကယ်ကိုပေါ့နော်တောင်းဆိုချင်တာတွေတခုကတကယ်ကို Beauty Queen ကိုဝါနာပါမှဒီ Beauty Pageant ကိုဝင်ရောက်ပါလို့ကျွန်တော်ပြောချင်ပါတယ်အခုအားလုံးပေါင်းက38ယောက်ပဲရှိရတယ်အစကျွန်တော်ရွေးထားတာ42မှာ6ယောက်လောက်ရှိရပေါ့နော်တချို့ကတော့ဟိုမိသားစုအရေးတွေကြောင့်ထွက်ကြတယ်တချို့ကကြတော့ဒီမိသားစုမပြေလည်တာတွေနောက်တစ်ခုကကြာသူတို့ရုပ်ရှင်ရိုက်မဲ့ကိစ္စတွေနဲ့တိုက်တာတွေပြီးတချို့ကြတော့လေဟိုပွဲပြိုင်တဲ့အချိန်မှာဖန်အားမရှိတာတွေပေါ့နော်အခုကြာကျွန်တော်တို့ကကြတော့ဟို beauty queen တယောက်ဖြစ်မယ်ဆိုရင်တော့လိုလိုလွယ်နဲ့မရတော့ဘူးရင်တော့ဆိုလို့ရှိရင်ဟိုပွဲနီးမှလာပြိုင်လိုက်မယ်ပြီးလို့ရှိရင်နောက်တစ်ခုကကြာပွဲနီးမှလာပြိုင်လိုက်မယ်နောက်ပြီးလို့ရှိရင်ဘယ်လိုပြောမလဲဆိုတော့ခါကြတော့ဟိုအေးစစ်စစ်ပေါ့ပေါ့ပါပါလေးပေါ့နော်ပွဲတစ်ခုကိုဖျက်တက်လိုက်မယ်ပြီးရင်စုတွေရသွားတော့မယ်နောက်မဟုတ်လို့ရှိရင် crown တွေဝယ်ဝယ်ကြမယ်ပေါ့နော်သူတို့ရဲ့စိတ်ထဲမှာအဲ့လိုတွေးကြတာအခုကကြာကျွန်တော်ရဲ့ပွဲမှာကြာအဲ့လိုမျိုးမဟုတ်ဘူးတကယ်ကိုခက်ခဲတယ်တကယ်ကိုပေါ့နော်ညာရင်ညာတွေးလဲမြန်မာရမယ်နောက်တစ်ခါကျတော့တကယ်ကို leadership တယောက်လဲဖြစ်ရမယ်တကယ်ကိုပေါ့အဖက်ဖက်ကလည်းပြည်စုံမှာရမယ်ဆိုတော့တိတဲ့အချိန်မှာသူတို့ကိုသူတို့အားငယ်လာတယ်အားနည်းရလို့ခံစားလာရတယ်ပြန်နောက်တစ်ခါအခုဆိုရင်ဟူအမ်အိုင်ဆိုပြီးတော့ခါကျငါဘာလုပ်လဲဆိုတော့ပေါ်တော့ဗီဒီယိုဖိုင်နေဆိုလို့ရှိရင်လည်းကျွန်တော်တို့ page ကနေပြီးတော့ကိုစပြီးတင်နေတဲ့အချိန်မှာအိုက်ကနေပြီးတော့အိုက်အောင်မှာဆိုလို့ရှိရင်လည်းတကယ်ပရိသတ်ကပေါ်တော့တကယ်အစ်စ်တွေကိုသူတို့ကလိုချင်ကြပြီဆိုတော့ခါကြတော့လေသူတို့ကအောက်မှာဆိုလို့ရှိရင်လည်း comment တွေအရန်ပြောကြတဲ့အချိန်မှာသူတို့ကလည်းကြောက်ရွံ့ပြီးတော့ခါကြထွက်သွားကြရင်များတာပေါ့နော်ဆိုတော့ဟုတ်အမှန်တိုင်းပြောရလို့ရှိရင်တော့ဒါကလေကိုခုံယူရတဲ့ကျွန်တော်ဒီ National Director တရားရဲ့တာဝန်ကိုချိန်အောင်ပေါ့နော်ထမ်းဆောင်နိုင်ခဲ့တယ်လို့ပဲထင်တယ်အာဒီအရာဒီကျွန်တော်ဒီပို့ပြီးတော့လုပ်ပေးရလည်းမရှိတလို့လိုပြီးတော့လည်းမရှိဘူးပေါ့နော်အဲ့တော့ကိုလည်းအမှန်တိုင်းပြောရင်တော့ခုံယူတယ်နောက်ထပ်လည်းထပ်ပြီးတော့ National Director တယောက်ရဲ့တာဝန်ကိုချိန်အောင်ပေါ့နော်အများကြီးထမ်းဆောင်သွားမှာပါလို့အာတခါကြရင်ကျွန်တော်ကစိတ်ဆိုးတဲ့ခါကြလို့ရှိရင်ပေါ့နော်ဟိုပြောလိုက်တယ်ပေါ့နော်ပြောလိုက်တယ်ဆိုတာလည်းအရင်ဟိုနေမင်းငတ်ဆာပေါ့နော်ဆဲဆိုပြီးပြောတာမျိုးတော့မဟုတ်ဘူးဟိုစကားပြောတာကနည်းနည်းပေါ့မာရင်တော့မာသွားမယ်ဒါပေမဲ့ကျွန်တော်ကလေးတွေကိုစိတ်ဆိုးတာဒီ5မိနစ်ပါပဲအချို့ကျွန်တော်ရဲ့တမီးအရင်နေလို့ဖြစ်တယ်တမီးတို့သိတယ်ဆရာစိတ်ဆိုးလို့ရှိရင်5မိနစ်ပဲ5မိနစ်ထက်ဆိုလို့ရှိရင်ကျွန်တော်ကစိတ်ကပြည့်သွားပြီဘသူဘသူမှမပေါ်တော့ကျွန်တော်ကိုတိုက်ခိုက်ကြရဲဆဲဆိုကြရဲဘသူဘသူကပဲကျွန်တော်ဆဲဆိုပါသေးကျွန်တော်5မိနစ်လောက်ကျွန်တော်စိတ်ဆိုးရင်စိတ်ဆိုးလိုက်မယ်5မိနစ်ပြည့်သွားပြီဆိုလို့ရှိရင်အော် तू ကငါ့ကိုဘာလို့စိတ်ဆိုးအောင်လုပ်တာလဲငါ့မှာလည်းဘာအမားတွေရှိနေရလဲအရာအကြောင်းအရာအမျိုးမျိုးကိုစဉ်းစားပြီးတော့သူ့ဘက်ကိုပြန်ပြီးတော့ဖြည့်သွေးပေးလိုက်တဲ့ခါကျကိုယ့်ရဲ့စိတ်ဆိုးတာတွေလည်းပျောက်သွားပြီကိုလည်းအမှန်တိုင်းပြောရင်ငြိမ်းချမ်းသွားတာပေါ့နော်ဟုတ်ကဲ့အမှန်တိုင်းပြောရလို့ရှိရင်ပေါ့နော်ကျွန်တော်တို့ beauty queen တွေဒီအရင်တော့ကပေါ့ကျွန်တော်မြန်မာနိုင်ငံထင်ကြတာပေါ့နော်ကျွန်တော်တို့ဒီ international ကိုအရင်မပေါက်ရောက်သေးတဲ့အချိန်မှာထင်ကြတာက beauty queen တယောက်ဒီတတ်တူးမရှိရဘူးနောက်တစ်ခုကကြတော့ဘယ်လိုပြောမလဲတတ်တူးမရှိရဘူးဆက်စပ်ပြောသလိုပေါ့ဟိုအများကြီးပေါ့နော်ထင်ကြတာပေါ့နော်အမှန်တိုင်းပြောရလို့ရှိရင်တော့ဟို beauty queen တယောက်တတ်တူးရှိရာဒီဟိုတတ်တူးရှိရာမရှိရာ ਨੇ မဆိုင်ဘူးသူ့ရဲ့ beauty queen တယောက်ရဲ့ဟိုပြိတက်ပေါ်မှာပေါ့နော် leadership လုပ်နိုင်တဲ့ skill တွေပြောခါကြပြည်သူ့ပေါ်မှာဩဇာလွမ်းမိုးမှုတွေအဲ့လိုမျိုး skill တွေပဲကျွန်တော်ကတော့လိုရလို့ထင်တယ်ပေါ့နော်ခုနောက်ပိုင်းဆိုလို့ရှိရင်လည်းအရက်ပူတာဝတာဆိုတာမျိုးတွေမရှိတော့ဘူးအာ beauty queen တယောက်ဖြစ်ချင်လို့ရှိရင် beauty queen တယောက်ရဲ့စိတ်ထားပေါင်းနဲ့ဆက်ဆံရေးကောင်းရမယ်သူ့ရဲ့စိတ်ထားဒီတကယ်ကိုဖြူစင်ပြီးတော့တန့်ရှင်းပြီးတော့တကယ်ကိုရိုးသားဖြောင်းမတ်ရမယ်နောက်တစ်ခုကကြတော့ဒီပေါ့နော်ဟို
brand တစ်ခုပေါ်မှာလည်းဩစာတက်ရောက်ပြီးတော့လူသူပေါ်မှာလည်းလွှမ်းမိုးနိုင်ရမယ်ဆိုတာ beauty queen ပဲပေါ့နော်နောက်ပိုင်းကျတော့ beauty queen တွေဒီ entertaining နဲ့လည်းတက်ဆိုင်လာတယ်စီးပွားရေးတွေနဲ့လည်းတက်ဆိုင်လာဖြစ်တဲ့အတွက်ပေါ့နော်တဖြည်းဖြည်းတဖြည်းဖြည်းပေါ့နော်အရင်တော့ထင်မြင်ခဲ့တဲ့ user ချက်တွေကတက်ွယ်ပြီးတော့ခုနောက်ပိုင်းကျတော့အစ်စ်အစ်စ်ပေါ့အရင်တော့ကျွန်တော်တို့ old generation က old generation တတ်မှတ်ခဲ့တဲ့အရာတသက်တခုကျွန်တော်တို့နောက်ပိုင်း young generation တွေများလာတဲ့အချိန်မှာ young generation တွေတသက်တခုပေါ့နော်ခုနောက်ပိုင်းတတူးထိုးတာဆိုတာလည်းတတူးဆိုတာလည်းတတူးထိုးတိုင်းလူသုံးမဟုတ်ဘူးလေကျွန်တော်ပြောတဲ့ကတတူးထိုးပြီးတော့လည်းတကယ်စိတ်ထားတွေကောင်းမွန်ပြီးတကယ်ဟိုနိုင်ငံကိုဂုဏ်ဆောင်ပြီးတော့အများကြီးအချိုးပြုနေတဲ့သူတွေလည်းအများကြီးရှိရာဖြစ်တဲ့အတွက်ပေါ့နော်တတူးထိုးတိုင်းလူသုံးမဟုတ်ပါဘူးလို့ဟုတ်ကဲ့အမှန်တိုင်းပြောလို့ရှိရင်တော့တာဝန်ကအများကြီးပိုကြီးလာတယ်ဟိုကျွန်တော်ရွေးချယ်မှုပိုင်းဒီမှာလည်းမမားယွန်းအောင်ပြီးတော့နောက်တစ်ခုကကြာပြည်သူတွေအကုန်လုံးပေါ့နော်ပြည်သူတွေပြည်သက်တွေအကုန်လုံးချစ်လာအောင်ကျွန်တော်ဘက်ကစွမ်းဆောင်မှုအတွက်အများကြီးပြင်ဆင်ပါတယ်လို့ပြီးတော့ပြည်သူတဦးတယောက်ချင်းစီပြည်သက်တယောက်ချင်းချင်းစီရပေးတဲ့ comment တန်းကိုကျွန်တော်ဖတ်ပါတယ်လို့အဲ့ဒါလည်းအများကြီးပြင်ဆင်ပါမယ်လို့ကျွန်တော်ဒီဟိုပြည်သက်မကြိုက်တဲ့အရာပြည်သူမုန်းမဲ့အလုပ်တွေကိုဘယ်တော့မှမလုပ်ပါဘူးလို့ဒီနေရာကနေခရီးပေးပါတယ်လို့အဲ့ဒါလေးတစ်ချက်ပြောချင်တယ်နောက်တစ်ခုကကြာတော့ဟိုပေါ့နော်အခုကျွန်တော်တို့ grand family ကြီးကကျွန်တော်တို့အတွက်ကိုအမြဲတမ်း cover လုပ်ပေးရတဲ့အတွက်ကျွန်တော်ရဲ့ grand family ကိုလည်းချစ်ပါတယ်လို့အရင်ဒီထက်ပို့ပြီးတော့လည်းကျွန်တော်တို့အားပေးပါလို့ကျွန်တော်ဘက်ကလည်းအစွမ်းကုန်ကြိုးစားပြီးတော့ပေါ့နော်နိုင်ငံအတွက်အများကြီးကုန်ဆောင်တယ်ကျွန်တော်ကြိုးစားပါမယ်လို့ဟုတ်အမှန်တိုင်းပြောလို့ရှိရင်တော့ပေါ့နော်တရတစ်ခေါက်တခါတွေးလိုက်တယ်သမီးတွေအကုန်လုံးကျင်းတတ်တယ်ဘာလို့ဆိုအမတို့လည်းအခုတွေးတဲ့အတိုင်းပေါ့နော်တကယ်ကိုအကုန်လုံးကလှကြတယ်အကုန်လုံးကသူတို့မှလိုအပ်တဲ့အရာတွေတကယ်ကိုစူးစမ်းပြင်ဆင်မှုအပိုင်းနဲ့ဒီပေါ်မှာဘယ်လောက်ထိစိတ်ညစ်တယ်ဆိုတဲ့အပိုင်းတစ်ခုပဲကျန်တော့တယ်အဲ့ဒီအပိုင်းရည်နေရပေးဒီကလေးတွေဒီစုတွေဒီသူကသူတတ်မှတ်သွားမှာဖြစ်တဲ့အတွက်ပေါ့နော်သမီးတွေအားလုံးကိုလည်းစူးစမ်းကြပါဆရာတွေလည်းလိုအပ်တဲ့အရာမှန်မြောက်ကို supporting လုပ်ပြီးတော့ပေါ့နော်အကောင်းဆုံးဖြစ်အောင်ကြိုးစားပေးပါမယ်လို့ပြောချင်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ beauty queen နေပယ်ကိုပေါ့နော်တချို့ကပြောကြတယ်နိုင်ငံကုံဆောင်နေဆိုတာဘာလဲလို့ပြောကြတဲ့အပေါ်မှာကျွန်တော်တို့ပြောချင်တာတခုကကျွန်တော်တို့ဒီလေမြန်မာနိုင်ငံဆိုတဲ့နာမည်လေးတခုကိုနိုင်ငံတကာအလဲမှာသိအောင်လို့အများကြီးကုံဆောင်ပေးနေတာပါလို့အဲ့ဒါတည်းကျွန်တော်တို့နိုင်ငံကုံဆောင်တာပဲလို့ကျွန်တော်တို့ထင်တယ်တချို့ရေးဆိုကျွန်တော်တို့ beauty pageant beauty queen beauty pageant နေပယ်ကိုတော့ပြိုင်ပြီဆိုလို့ရှိရင်မြန်မာလို့ပြောလိုက်လို့ရှိရင်ဘယ်နိုင်ငံလဲဟင်မြန်မာဆိုဘာလဲမသိကြတဲ့သူတွေအများကြီးရှိရပါတော့အခုဆိုရင်ကျွန်တော်တို့ဒီကမ္ဘာအလဲမှာကျွန်တော်ဒီမြန်မာနိုင်ငံအလံကြီးကိုလွှင့်ပြီးတော့လေမြန်မာဆိုရဲနိုင်ငံတစ်ခုကိုပရိုမိုးလုပ်ခိုင်းလုပ်နိုင်ခဲ့ပြီအဲ့အပြင်ကိုပေါ့နော်ကျွန်တော်တို့ဒီဟိုမြန်မာရေတခါမှမရောက်ဘူးသေးတဲ့ Let's standing တကယ်ကိုနိုင်ငံခြားပွဲအကြီးကြီးမှလည်းတကယ်ကိုနေရာတစ်ခုရနိုင်ခဲ့ပြီပေါ့နော်အဲ့ဒါဒီနိုင်ငံကုံဆောင်တယ်လို့ကျွန်တော်တို့ထင်တယ်ဘာလို့လဲဆိုတော့ဟိုကမ္ဘာအလဲမှာမြန်မာဆိုရဲနိုင်ငံကိုတော့သူတို့လည်းသိသွားမယ်ဟို first runner ရသွားမြန်မာဆိုမြန်မာမှာဘာတွေဖြစ်နေလဲမြန်မာမှာဘာတွေလိုအပ်နေလဲဆိုပြီးလူတိုင်းကတော့လေ့လာကြမှာပဲလေအဲ့ဒီအတွက်ကျွန်တော်လည်းနိုင်ငံကုံဆောင်ခဲ့ရလို့ကိုထင်တယ်တကယ်လည်းယူဆတယ်ပေါ့နော်ဟိုကျွန်တော်ဘက်ကအတွေးတွေကအမှားခဲ့လို့ရှိရင်လည်းကျွန်တော်ဒီနေရာကနေပြည်သက်ကြီးရောကျွန်တော်အကုန်လုံးကောင်းမွန်ပါရဲ့လို့ကျွန်တော်ခွန့်လွတ်ပါတော့ကျွန်တော်ရဲ့ညံလေးနဲ့ကျွန်တော်မလုံနိုင်တဲ့အရာလေးများတဲ့အခါကျလို့ရှိရင်တောင်းပန်ပါရဲ့လို့ပြောချင်ပါတယ်ဟုတ်အမှန်တမ်းပြောလို့ရှိရင်တော့အကုန်လုံးကိုကျွန်တော်ကညီမလိုပဲပေါင်းတင်ရမယ်ညီမလိုပဲဆက်ဆံရမယ်စင်ပေါ်ရောက်သွားတဲ့အခါကျရင်တော့ပြိုင်ဆိုင်တာရှိမှာပေါ့နော်ပြိုင်ဆိုင်တာရှိမယ်ဒါပေမဲ့တယောက်ကိုတယောက်ကူညီပါတယောက်ကိုတယောက်ဖိမပါဒီနှစ်မှာကို့အလဲဖြစ်မလာပဲမဲ့နောက်နှစ်မှာကို့အလဲဆိုတာလည်းရောက်လာအောင်ပါပဲလေအဲ့တော့ခါကြတော့ကို့အလဲကိုစောင့်ပြီးတော့ဒီနှစ်ကိုလည်းကို့အလဲဖြစ်အောင်ကြိုးစားပြီးတော့ပေါ့နော်နိုင်ငံကုံဆောင်နိုင်အောင်ကြိုးစားကြပါလို့ကျွန်တော်တို့အမြဲဆုံးပါပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ Miss Grand မြန်မာကိုအားပေးနေကြတဲ့ပရိသတ်တွေကျွန်တော်တို့ဆဲတာပဲဖြစ်ဖြစ်ကျွန်တော်တို့မကောင်းပြောတာပဲဖြစ်ဖြစ်အမြဲတမ်းကျွန်တော်တို့နားမှာရှိပြီးတော့အမြဲတမ်းကျွန်တော်တို့အားပေးနေတဲ့ပရိသတ်ကြီးကိုကျွန်တော်ကအမြဲတမ်းကျေးဇူးတင်နေပါပါလို့အဲတကယ်လို့ဒီပရိသတ်ကြီးကျွန်တော်တို့အားပေးတဲ့လူလာမရှိလို့ရှင်ကျွန်တော်တို့ Miss Grand မြန်မာဒီလေဒီလေးဒီလိုချိန်မှာဒီနေရာကိုရောက်လာနိုင်မှာမဟုတ်ပါဘူးလို့အဲ့ဒီတော့ပရိသတ်ကပေးတဲ့ထမင်းပရိသတ်ကကြွေးတဲ့ထမင်းကိုအမြဲစားနေရတာဖြစ်တဲ့အတွက်ပရိသတ်ကြိုက်တဲ့အရာတွေပရိသတ်ချစ်မြတ်လို့တဲ့အရာတွေပရိသတ်မြတ်လို့တဲ့အရာတွေပဲလုပ်ပြီးတော့ပရိသတ်နဲ့ထပ်တူကြတဲ့ Beauty Queen တွေကိုနှစ်စဉ်နှစ်တိုင်းမွေးထုတ်ပေးပြီးတော့ခါကြအမြဲတမ်းကြိုးစားနေပါပါလို့အားလုံးကျေးဇူးတင်ပါတယ်ခင်ဗျ